Mingla na ne ke ma chin ne pi ro mo lo da ne sala bi ra nyu cha mu si thana ma 2019 ku ni October 4 ye ni ma ne 9 na ye chei thop pye ne mo lo da tari mya ko tin pya ba me chin di ka ni ne 6 na kwe chei dai thwa ya chi kai ne a nei so pu chei mya ga no ne pi ro ne yang go pyu ro ma 24 degree centigrade 95 degree fahrenheit si ne manali myo ma 26 degree centigrade 29 디그리 파렌하이트 피자 바리 디그네임네 차나이 괴 체이 모노다 조루마 펑야 시데 보야 까블리 빌레비네 빙라 빌레어로마 데이티티 피도니 마리 마네가 보마가레 데비 로마 데이티티 피도니 바리 빙라 빌레어 제네마 까블리 빌레비네 빙라 빌레어로마 데이티티 피도니 바리 마 빌레비마 나이 내게 마 띠띠 시바메 나이 미마 미마 가이네 데사오네 깔롬 빌레 비로 마 똥비 마 쳐비 겐 시네 바리 디그닝 간네 디 카마자마 무괴 다이 데다 지네 끼야 비네 로마 띠띠띠 피톤 비 신비네 역카이 비네 에야우리 다이 데다 지 냥고 나이 데다 지 무고 다이 데다 지 네비 로 끼이 비네 무 비네네 နေ့တိုင်းတိုင်းဒေသကြီးတို့မှနေရာကွက်ချစကားတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှနေရာကျဲကျဲနေကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှနေရာစစ်စိမ်မိုးထချုံရွာပါမယ်နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေအထိခမဆမတိတ်တိတ်ဖြစ်တို့ပြီးအမေဇုတ်ပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်ရှင်းနေပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိခမန်းဆမာလဲတိတ်တိတ်ဖြစ်တော့ပြီးအမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်ရှင်းနေပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိခမန်းဆမာနေရာကွက်ဆောင်မှုထွေဆုံးရပြီးအမြင့်ဆုံးပူချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်ရှင်းနေပါတယ်။နောက်နေ့ရက်အတွက်ခမန်းဆမာကားနဲ့ဒေသကြီးမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်နဲ့ဆွမ်းပြည်နယ်တို့မှာမိုးဆက်လက်ထချုံရွာနိုင်ပါသည်ကုတင်ပြခဲ့တာကတော့ဒီကနေ့မနေ့9နာရီချိန်ထုတ်ပြန်နေမိုးလုံးဝသသတိများပဲဖြစ်ပါသည်ကိုစိတ်နှပြချမ်းမှာစမ်းသပ်ကြပါစေရှင်